Xiaomi လိုမျိုး Nego တွေကဈေးသက်သာနေတဲ့ဖုန်းကအခွန်မဆောင်ရပဲနဲ့ PI အနေနဲ့ဝင်လာတာကွက်ပြောက်ဖုန်းအများစုကတရုတ်ဖုန်းတွေ Global Version မဟုတ်တဲ့ခါကျတော့တရုတ်စာတွေ Bloatware တွေအဲ့ဒါတွေပါမယ်အဲ့ဒါကိုတော်တော်လေးသီးခံနိုင်ရမယ်ပေါ့နော်မှန်ကွဲသွားရင်ပဲဖြစ်ဖြစ် Back Cover ကွဲသွားရင်ပဲဖြစ်ဖြစ်လဲဖို့ဆိုလို့ရှိရင်တိုင်ပတ်လိမ့်မယ်တတိသင်နဲ့လိန်ခံရနိုင်ပါတယ်ခုဆိုလို့ရှိရင်internet online နဲ့ဤပညာကိုပါတုံးချအခွင့်ရေးယူပြီးလူတွေကိုလိမ်လည်ခြင်းထဲမဲ့အလိမ်ညာနီးလန့်နဲ့ဖွဲ့စည်းတွေတိုးလာတာဖြစ်လို့ online ချင်းတွေကြောင့်မထိခိုက်မနစ်နာဖို့တည်ရောသတိပါရှိဖို့လိုလာပါတယ်ခြင်းဆောင်ဆိုတာအလိမ်ညာခြင်းတွေကိုဖော်ထုတ်သတိပေးရင်အသိပညာဝေမျှပေးနေတဲ့ digital လှုပ်ရှားမှုတစ်ခုပဲဖြစ်ပါတယ်ဒါကြောင့်ခြင်းဆောင်နဲ့အတူလူလိမ်တွေရဲ့ခြင်းထက်နီးတွေကိုဖော်ထုတ်ပြီးတော့ခြင်းဆောင်ဆိုင်မှာဒင်းမျှဝေပေးလိုက်ပါကျွန်တော်တို့တွေကနော်အထူးသဖြင့်ခင်ဗျားဒီဗီဒီယိုကြည့်နေပြီဆိုလို့ရှိရင်မြန်မာနိုင်ငံကိုတည်ယဝင်ဝင်တဲ့ဖုန်းပဲကင်ကျင်တာမဟုတ်ကိုကင်ကျင်တဲ့ဖုန်းဆိုတာတည်တဲ့ရှိတယ်ပေါ့နော်ကိုစိတ်ကြိုက်ဖုန်းนี่ကင်ကျင်တာဝင်ဝင်မဝင်ဝင်မြန်မာနိုင်ငံမှာမဝင်လဲတရုတ်ကနေတွင်းမယ်ကွာထိုင်းကနေတွင်းမယ်ကွာဟိုကနေတွင်းမယ်ကွာတရုတ်ကနေတွင်းမယ်ကွာကိုပါတာကိုကြိုက်တဲ့လမ်းကြောင်းကြိုက်တဲ့အပေါက်ကနေပြီးတော့ရှာပြီးတော့အဲ့ဖုန်းကိုကင်ကျင်တာဥပမာအဖြစ်နောက်ပိုင်းဆိုလို့ရှိရင်ကွက်ပြောက်ဖုန်းတချို့ရှိတယ်မှာ nothing တို့အဲပြီးတော့မြန်မာနိုင်ငံမှာကွက်ပြောက်စီးရင်တွင်လို့ရတဲ့ Google Pixel တို့အဲ့ဒါမျိုးတွေကိုင်းကျင်တာလားအဲ့ဒါမျိုးတွေကိုင်းကျင်တဲ့အကြောင်းရင်းတွေလည်းခင်ဗျားတို့စီမှာရှိလိမ့်မယ်၎င်းနေရင်၎င်းတော့တရားဝင်မဝင်နဲ့နော်ဖုန်းဆိုင်မှာတွားပြီးတော့အကွက်ရည်ဒီဖုန်းပေးပါလို့ပြောလို့မရတဲ့ဖုန်းတွေကိုကိုင်းတာမဟုတ်အကြောင်းရှိတယ်ဒါပေမဲ့တစ်ဖက်မှာလည်းအဲ့လိုကွက်ပြောက်ဖုန်းတွေကိုကိုင်းတော့မယ်ဆိုလို့ရှိရင်ခင်ဗျားတို့တည်ထားတဲ့အချက်လေးတွေတော့နည်းနည်းရှိတယ်ဆိုတော့ဒီဗီဒီယိုလေးကိုတစ်ချက်ဆက်ကြည့်ကြည့်လိုက်ဆိုဘာမှမပြောခင်ကျွန်တော်တို့ကွက်ပြောက်ဖုန်းဆိုတာကိုအဓိပ္ပာယ်ဖွင့်ဆိုကြမယ်ပေါ့နော်ကွက်ပြောက်ဖုန်းဆိုတာမြန်မာနိုင်ငံကို official မဝင်တာနော်ထိုင်းတရုတ်စင်ကာပူဟောင်ကောင်အဲ့လိုမျိုးနိုင်ငံညာနေကိုလမ်းကြောင်းနဲ့ကိုတပိုင်းတနိုင် pre order နဲ့တွင်းတဲ့ဖုန်းတွေဆိုင်မှာမတွေ့ရတဲ့ဖုန်းတွေလူတွေနဲ့မရင်းနှီးတဲ့ဖုန်းတွေမျိုးစုံကျွန်တော်တို့ခွဲခြားသတ်မှတ်လို့ရတယ်တချို့ဖုန်းတွေကကွက်ပြောက်တော့ကွက်ပြောက်ဒါပေမဲ့လူသိတဲ့ကွက်ပြောက်ဥပမာအားဖြင့် China only မှာပဲရှိတဲ့Redmi phone Xiaomi phone အဲ့ဒါမျိုးဆိုရင်လည်းကျွန်တော်တို့ကွက်ပြောက်လို့သတ်မှတ်တယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြောလို့ရပြီဆိုတော့ဒီနိုင်ငံမှာ official ဝင်တဲ့ phone brand တွေကတခြားနိုင်ငံနေနဲ့ရှင်လိုက်ရင်လက်ထပ်ဆုပ်စာလောက်လေးပဲရှိတယ်မြန်မာနိုင်ငံရဲ့ဒီ smartphone market ကလည်းပြောမှာဆိုအဲ့လောက်ကြီးမှလည်းမများတာလူကြီးရလည်းအဲ့လောက်မှမများတာဒါတော့မှဒီက brand တွေအကုန်လုံးက model တွေအကုန်သွင်းတာမဟုတ်ဘူးဒီက market နဲ့ကိုက်မဲ့ရောင်းကောင်းမဲ့ဒီကလူတွေဝယ်နိုင်လောက်မဲ့ဖုန်းတွေကိုပဲအဲ့ line up တွေတော့ကိုပဲသူတို့တွင်းကြတာဆိုတော့ကျွန်တော်တို့ကဘာတွေဖြစ်လာလဲဆိုလို့ရှိရင်အောက်လန်းကနေပေါ့နော် PI နေတွင်းရတယ်ဖြစ်ရှင်တော့ Xiaomi လိုမျိုး Nego တွေကဈေးသက်သာနေတဲ့ဖုန်းကအခွန်မဆောင်ရပဲနဲ့ PI အနေနဲ့ဝင်လာတာဆိုတော့ပိုဈေးသက်သာသွားတယ်အဲ့လိုပိုဈေးသက်သာပြီးတော့ဈေးကတစ်ခါသက်သာလာတယ်မဟုတ်ဘူးနှစ်ဆင့်သက်သာသွားတဲ့အခါမှာဒီကလူတွေကတခုခုဆိုရင် Xiaomi ဈေးနဲ့ပဲလိုက်ရှင်တာမျိုးတွေဖြစ်သွားတယ်ပေါ့နော်ဆိုတော့ဘယ်ဖုန်းကြီးကြီး Xiaomi နဲ့ရှင်လိုက်ရင် Xiaomi PI နဲ့ရှင်လိုက်ရင်မတန်ဘူးတွေဖြစ်ကုန်တာပေါ့ဆိုတော့နောက်ပိုင်း Xiaomi ကဒီကိုမြန်မာနိုင်ငံကို official ဝင်လာပြီးတဲ့နောက်ပိုင်းမှာတော့ official ဝင်လာရင်တိတ်မတက်တာကြတော့ဘူးဟာဆိုတော့လူတွေနည်းနည်းတော့သဘောပေါက်သွားတယ်အဲ့မတိုင်ခင်အထိကဒီက official brand တွေကမတန်ဘူးလို့ပြောခံရတယ်ပေါ့နော်ဆိုတော့ဒီနေ့ video မှာပြောချင်တာအဲ့လို official မဝင်လာတဲ့ phone brand တွေရဲ့ brand အနေနဲ့ official ရှိရတဲ့နဲ့ဒီကိုမှုတ်လို့မသွင်းတဲ့ဒီ line up တွေပေါ့နော်အဲ့ကောင်ကြီးအကြောင်းပြီးတော့ဒီကလူတွေဝယ်ခြင်းတောင်မှအလွယ်တကူဝယ်လို့မရတဲ့ဖုန်းတွေအဲ့လိုဖုန်းတွေကိုဝယ်ဖို့ဆိုလို့ရှိရင်ဆိုင်မှာလိုက်မင်းရင်မသိဘူးမရှိဘူးလို့ပြောခံရမယ်ကင်ထားတဲ့အပေါင်းအသင်းတွေကြားထဲမှာဒါဘာဖုန်းလဲခဏခဏမေးခံရမယ်လူရုပ်သူရုပ်ထွက်တဲ့ဖုန်းဆိုလို့ရှိရင်အာမင်းဖုန်းကြီးကမိုက်လိုက်တာဆိုပြီးဖြစ်မယ်နောက်တချို့ဖုန်းတွေဆိုလို့ရှိရင်အာမင်းကရတန်လည်းမတန်ဘူးပလတ်စတစ်ဖုန်းကြီးလို့ပြောခံရမယ်အဲ့နဲ့ပတ်သက်ပြီးတော့ရည်ရည်လေးတစ်ခုပြောပြမယ်ကျွန်တော်ဘော်ဒါတယောက်ရှိတယ်ကြာတော့ကြာပြီဒါပါနော်သူက pixel တွေဒီမှာခင်မစားခင်ကလေးကဒီမှာမှားပြီးတော့သွားတွင်းတာ Pixel 2တင်နေဆိုတော့ဘလောက်ကြာပြီလဲခင်ဗျားတို့ခမန်းကြည့်လို့ရတယ်ပေါ့အဲ့တုန်းကသူက US ကနေလာမသိဘူး import လုပ်ပြီးတော့တွင်းတာဈေးကတော်တော်ကြီးတယ်ဒီက hardware specs 2တဲ့ဒီ Snapdragon 835နဲ့ Xiaomi phone နှလုံးတော့ဝယ်ကင်လို့ရတယ်ပြီးတော့တိရတိုင်းပဲသူက Pixel ဆိုတဲ့ခါကျတော့ရိုးရိုးရှင်းရှင်းနဲ့ဘာရောမှသိမထွက်ဘူးအဲ့ခေတုန်းက Pixel တွေကလုံအောင် obsessive တွေဗျာဘောင်းတွေကလည်းထူနေသေးတယ်အတငယ်ချင်းတွေကဝိုင်းပြောကြတာပေါ့နော်အမင်း phone ကြီးကမတန်ဘူးဘာဖြစ်တယ်ညာဖြစ်တယ်ပေါ့တရက်မှာကျွန်တော်တို့ဆိုင်ထိုင်နေတော့အပြန်ပါတကောင်မူးပြီးတော့သူဖုန်းကြံခဲ့သူရောကျွန်တော်တို့ရောမသိလိုက်ဘူးပေါ့သူတိလိုက်တဲ့အချိန်မှာဖုန်းလှမ်းဆက်တော့အဲ့ဖုန်းကိုအဲ့နာပလင်းကောက်တဲ့ကောင်လေးကကင်တယ်ဖုန်းပြန်ပေးမယ်ပေါ့
ကိုရောဖုန်းကဘလောက်တန်လဲတော့မသိဘူးတဲ့ပုံကြည့်ရတော့ဈေးပုံမဲ့ပုံမဲ့တဲ့မမှု9000လောက်ပဲပေးဆိုပြီးပြောတယ်ဆိုကျွန်တော်တို့ကစပီကာလဲဖွင့်ထားတဲ့အခါကျတော့တအုပ်လုံးကြားကြတာပေါ့နော်အဲ့မှာကလေးကသူဖုန်းထုတ်ပြီးတော့ဇပွဲပို့တင်ထားလိုက်အာ9000နဲ့ဖုန်းကင်တဲ့ကောင်ဆိုပြီးတော့ဒီကောင်ကအလိုပဲခေါ်တာဟုတ်တော့လေဟုတ်တယ်ဒီကောင်ကလဲကာဗာဘာညာမတက်တဲ့ကောင်ဆိုတော့ဖုန်းမှာပွင့်ရာတွေနဲ့ဘာညာနဲ့ပေါ့နော်အဲ့တုန်းက glass back လှလှလေးနဲ့ mi 5 to mi 6 to လောက်ကိုဒီကောင်ကဈေးကြီးတဲ့ရုံမထွက်တာဆိုတော့ဒါမျိုးကွက်ပြောက်ဖုန်းတွေကင်မယ်ဆိုလို့ရှိရင်အဲ့ဒန်တွေတော့နည်းနည်းပါရှိတာပေါ့နော်အဲ့ဒါလေ give same ပုံလေးလည်းမပေါက်ကြပါဘူးအဲ့လိုကင်ပြီဆိုမှတော့အဆင်ပြေလို့ပေါ့အခုနောက်ပိုင်းတော့ pixel တွေကလည်းဈေးကြီးတဲ့ရုပ်ပေါက်လာပါပြီတကယ်လည်းဈေးတော့ပိုကြီးလာတာပါထားပါတော့နည်းနည်းရှည်နေဒီကို official twin နဲ့ major brand တွေကလွှဲရင်မြန်မာနိုင်ငံကလူနေနဲ့တိတ်မရင်းကြီးတဲ့ဖုန်း brand တွေတော်တော်လေးများများရှိတယ်ဥပမာအဖြစ် Motorola တို့ Lava တို့ Doji တို့အဲအဲ့လိုမျိုး brand တွေဆိုလို့ရှိရင်ဒီကလူတွေတော်တော်မသိကြတဲ့အထက်မှာပါတယ်ပြီးတော့ဒီ Vivo ရဲ့ brand အခွဲ iQ တို့ပါတော့အဲအဲ့လို brand တွေလည်းအများကြီးရှိတယ် official တော့ဝင်လိုက်တယ်ပြီးတော့မှအခြေအနေမကောင်းလို့လစ်သွားတဲ့ brand တွေလည်းရှိတယ်ဥပမာအဖြစ် HTC တို့เนาะ ZTE တို့ Sony တို့အဲအဲ့လို brand တွေလည်းရှိတယ် Meizu လည်းရှိတယ် Meizu ကပြောင်းဝင်လာပြီခုတလောကတော့ဆိုတော့ Meizu ကဒီ season နဲ့မှပျောက်သွားပြီပေါ့နော်ကျွန်တော်တို့ Vivo X series တို့အဲအိန္ဒိယမှာအရန်အောင်မြင်တဲ့ Vivo ရဲ့ T series တို့ Realme ဆိုလို့ရှိရင်လည်းသူတို့ရဲ့ flagship phone တွေရှိမယ်เนาะ Oppo ဆိုလို့ရှိရင်လည်း Find series K seriesOnePlus တို့ Xiaomi တို့မှဆိုလေ official ဝင်နေပြီမဲ့မသွင်းတဲ့ line တွေသူဟာနေသူရှိတယ်။လက်ရှိမြန်မာနိုင်ငံ major brand တွေဆိုလို့ရှိရင်ဒါလက်ချိုးရည်လို့ရတယ်။ popular အဖြစ်ဆုံးဆိုရင်တော့မေးစရာဘူးမလို့နိုင်ငံတော် brand Xiaomi ပေါ့နော်။Redmi လို့ပြောလို့ရှိရင်တော့ပုံမှန်လိမ့်မယ်။အားလုံးခြုံငုံပြီးသုံးသပ်လိုက်ရင်မြန်မာနိုင်ငံက China phone တွေတော်တော်များများအထူးသဖြင့်ဒီ entry level mid range upper mid range အဲ့လိုမျိုးကလူသုံးများတယ်။ဒါကလည်းနိုင်ငံရဲ့စီးပွားရေးအခြေအနေကြောင့်တော့လကောင်းဒီအခြေအနေဒီကာလမှာအခြေခံလူရင်းစားများတာအကြောင်းတချောင်းအဲ့ဒီပါတယ်ပေါ့နော်ကျွန်တော်တို့နိုင်ငံကလူတွေကဖုန်းတစ်လုံးဝယ်ရမယ်ဆိုရင်ကိုနဲ့ကြိုက်တဲ့ဖုန်းကိုမရွေးတဲ့သူကခက်များများရဲ့အများစုကိုပြောတာဒါ general population ကိုပြောတာဆိုင်သွားတယ်ဘာဖုန်းဝယ်လို့ရမလဲကျွန်တော်မှပတ်စံတလောက်ရှိတယ်လို့ပြောတယ်ပြီးရင် promoter ရောင်းနဲ့ထိုးပေးလိုက်တဲ့ဖုန်းဝယ်လာတယ်လူနည်းစုလောက်ကပဲကိုယ့်ရဲ့ဖုန်းက specs ကိုတည်ချာနားလည်ပြီးတော့ကိုနဲ့ကြိုက်မဲ့ဖုန်းကိုရွေးဝယ်တတ်ကြတယ်ဆိုတော့ကျွန်တော်တို့ကြည့်ကြည့်ရတဲ့လောက်ပေါ့နော်ကျွန်တော်တို့ Messenger မှာလာလာမေးလေးရှိတဲ့မေးခွန်းတွေအရာကင်မရာကောင်းတာကိုကြိုက်တဲ့သူနဲ့တချို့ကလုံးဝ performance ကောင်းတာကိုမှကြိုက်တဲ့သူအဲ့နှစ်မျိုးအဓိကခွဲလို့ရတယ် design မိုင်းတို့ build quality တို့အဲ့ဒါကိုဦးစားပေးတဲ့သူတွေကတော်တော်ရှာရှာရဲ့အများစုက price to performance ကောင်းမှအဲ price to performance ဒါအမိ price to performance ဒါအဖအဲ့ဒီအတိုင်းကို price to performance ပေးတိုင်းနဲ့ပဲတိုင်းတယ် price to performance မဖြစ်ရင်ဂျင်းဖုန်းဆိုပြီးတော့လူတွေကနာမည်တက်တယ် okay?ဆိုဒါကလေဒီမှာ mobile game ဆော့တဲ့သူကအများများတဲ့ခါကျတော့ပြီးတော့ဖုန်းတစ်လုံးကိုကြာကြာကင်မဲ့သူတွေများတဲ့ခါကျတော့ price to performance ကိုဦးစားပေးကြတာအရင်အဆန်းတော့မဟုတ်ဘူးလူတိုင်းက flagship ဖုန်းတွေ gaming ဖုန်းတွေကိုဝယ်ကင်နိုင်နေကြတာမှမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့က price to performance ကောင်းကျင်နေဆိုရင် Xiaomi Redmi တွေပြေးဝဲတယ်အဲနောက်ပိုင်းမှာ Tecno Infinix တို့ကလည်း price to performance အသားပေးတဲ့ဖုန်းတွေထုတ်တယ်ဆိုပေမဲ့ Xiaomi နဲ့ရှင်းနိုင်ရင်ကောင်ကဈေးရတော့နည်းနည်းကြီးနေသေးတာပဲအဓိကတော့ဈေးပူကြီးတာသူတို့ official ဝင်တာဟုတ်So Xiaomi မကင်ခြင်းဘူး Xiaomi ရဲ့ bug တွေ error တွေကိုကြောက်တယ်ဆိုလို့ရှိရင်ဒီကို official မဝင်တဲ့ကွက်ပြောက်ဖုန်းတွေကိုစပြီးတော့စဉ်းစားရပြီအဲ့လိုကွက်ပြောက်ဖုန်းတွေထဲမှာ Redmi ကို P2P dash ရှင်နိုင်တဲ့ brand ကလက်ချိုးရည်လို့ရတယ် Vivo ရဲ့ sub brand iQOO လောက်ပဲရှိမှာပေါ့နော်ပြောလို့ပြောတာမဟုတ်ဘူး iQOO ကမြန်မာနိုင်ငံမှာသာလူသိမသိတာသူသွားနေတဲ့ပုံစံလုံးဝ Redmi အတိုင်းပဲ price to performance တခုတည်းဟုတ်ပါဦးစားပြီးတော့သွားတာ iQOO Z9 Turbo တို့ပါတော့ဆိုလို့ရှိရင်ဈေးက15-16သိန်းဝင်ကျင်ဗျာ Redmi Turbo 3 နဲ့မင်းပါကောင်လဲငါကဘာကောင်လဲရှင်ဖိုက်လို့ရတဲ့ကောင်မျိုးပေါ့နော်ဈေးကတော့နင်းတော့ပြောရခက်တယ်ဘာလို့ဆိုတော့မနေ့ကဈေးကညနေတက်ရှင်တက်နေတာဆိုတော့ဗီဒီယိုတက်လိုက်ရင်လဲဈေးကကျွန်တော်ပြောတဲ့အတိုင်းဟုတ်ချင်မဟုတ်တော့မှာ iQOO ရဲ့ Neo series ဖုန်းတွေဆိုလို့ရှိရင်လဲ price to performance က share ပဲအခုချိန် upper mid range ဖုန်းတလုံးတတားဈေးတွေနဲ့ flagship performance အချမ်းသားတွေနဲ့ game ဆော့မယ်ဆိုတဲ့သူတွေကိုလုံးဝညှွန်ပေးလို့ကောင်းတဲ့ဖုန်းတွေ iQOO ကမြန်မာနိုင်ငံကလူတွေအတွက်ဆိုလို့ရှိရင်တော်တော်လေးတဟဆာတာဖြစ်တဲ့ brand လို့ပြောလို့ရတယ် Vivo တို့ Oppo တို့ဆိုရင်လဲဒီကို budget to mid range to upper mid range ဖုန်းတွေပဲတွင်းတယ်flagship X series ဆိုလို့ရှိရင်ကြိုက်လွန်းလို့တကူတကဝယ်သုံးတယ်အဲ့လိုလူတွေရှိတယ်ပေါ့နော် Vivo X100 Ultra လို့ကောင်းမျိုးဆိုလို့ရှိရင်ဒီကကင်မရာဦးစားပေးတဲ့သူတွေကင်မရာအကောင်းတကအကောင်းဆုံးဆိုတာကိုလူချင်းတဲ့သူတွေတော်တော်သဘောကျကြမဲ့ဖုန်းလို့ပြောလို့ရတယ်ဈေးရဆိုလို့ရှိရင်လဲ S24 Ultra လို့ဖုန်းမျိုးနဲ့ရှင်းလိုက်ရင်အများကြီးกว่าပါတော့ဆိုတော့ကွက်ပြဖုန်းတွေရဲ့အတာချက်ကိုကျွန်တော်ပြောပြမယ်ကွက်ပြဖုန်းတွေကကိုလမ်းကြောင်းနဲ့ကိုတွင်းတာဖြစ်တဲ့အတွက် official တွင်းတဲ့ဖုန်းတွေလိုမျိုးအခွန်နေပါတယ်မရှိဘူးဆိုတော့ official phone နဲ့စာလို့ရှိရင်ဈေးကအများကြီးတက်တာဥပမာအဖြစ်ကျွန်တော်တို့ Xiaomi မှာအကျန်းဆုံး flagship ပေါ့နော် Mi 14 Ultra နဲ့ Samsung ရဲ့ Galaxy S24 Ultra နဲ့ကိုရှင်မယ်ဆိုရင်အဲ့နှလုံးက specs က
နှစ်ခုစလုံးကအမြင်ကြီးတည်းကြီးပဲသူမသားကိုမသားလောက်လေးပဲပေါ့နော်ဒါပေမဲ့ဈေးရှင်ကြည့်လိုက်မယ်ဆိုရင် Mi 14 Ultra 350ဝန်းကျင်လောက်ပါဒါအခုဒေါ်လာဈေးနဲ့ပြောရအောင်နော် S24 Ultra ကျတော့အခုဈေးနဲ့ဆိုလို့ရှိရင်60နားလောက်ကိုသွားကတ်နေမှာဈေးရဆိုလို့ရှိရင်20လောက်သွားกว่าတာပေါ့နော် Price Performance ကြီးကြည့်မယ်ဆိုရင်လည်းရန်ကောင်းသွားတယ်ဆိုတော့ကျွန်တော်ဆိုရင်လည်း Specs ရှင်းတူပြီးတော့ဈေးရန်กว่าနေတယ်ဆိုလို့ရှိရင်တော့ကွက်ပြောက်ဖုန်းကိုပဲရွေးမိမှာပဲဒါပေမဲ့ Xiaomi နဲ့ရှင်လို့ဈေးသက်သာနေတာလို့ပြောလို့ရတာကွက်ပြောက်ဖုန်းတွေထဲမှာဟိုမှာဈေးအရင်ကြီးတဲ့ကောင်တွေလည်းရှိတယ်ဥပမာအဖြစ် Pixel 9လို့ကောင်မျိုး Pixel 9 Pro တို့နော် 9 Pro XL တို့ဆိုလို့ရှိရင်အခုလိုလိုဈေးနဲ့ဆို80 90အဲ့လိုမျိုးတွေသွားမယ်နဲ့တူတယ်ပြီးတော့ကွက်ပြောက်ဖုန်းတော်တော်များများ Tech Enthusiast တွေလောက်မှာပဲသိကြတာဆိုတော့ကိုကအရင်မိုက်တဲ့ Sharper ဖုန်းတစ်လုံးဝယ်ထားရင်ဖွဲထဲမှာကိုကကြွဲလို့ရတယ်ပေါ့နော်ထားကြတယ်ပေါ့ဒါပေမဲ့ကွက်ပြောက်ဖုန်းတွေကိုခံရတာအနေနဲ့များတဲ့အချက်ရှိတယ်သူက Official ဖုန်းတွေနဲ့ရှင်လိုက်လို့ရှိရင်သူကဈေးသက်သာတယ်မှန်တယ်အဲ့ဒီတော့price performance ကောင်းတယ်ဒါပေမဲ့ကိုကပြန်ပြီးတော့ pay ဆက်လိုက်ရတာလည်းရှိအကြီးမားဆုံး pay ဆက်လိုက်ရတာကတော့ service ပိုင်းပဲကျွန်တော်တို့က product တစ်ခုကိုဝယ်ပြီဆိုလို့ရှိရင်အဲ့ product ကိုအလုံးကြီးပဲဝယ်တာမဟုတ်အဲ့နောက်ွယ်မှာပါတဲ့ service တွေအဲ့နောက်ွယ်မှာပါတဲ့ဘယ်လိုခေါ်မလဲအဆင်ပြေခြင်းတွေပေါ့နော် convenience တွေပေါ့အဲ့ဒါတွေကိုကျွန်တော်တို့ကဝယ်ကြတာထားပါတော့ကျွန်တော်တို့ဖုန်းကပြုတ်ကျသွားပြီးတော့မှန်ကွဲသွားတယ်ဆိုကြပါစို့တော့ပြလို့ရတဲ့ဆိုင်ကခက်ရှားရှားရေဖြစ်သွားလိမ့်မယ်အဓိကပြဿနာကတော့ original spare parts တွေမရှိတာမှန်ကွဲသွားရင်ပဲဖြစ်ဖြစ် back cover ကွဲသွားရင်ပဲဖြစ်ဖြစ်လဲဖို့ဆိုလို့ရှိရင်တိုင်ပတ်လိမ့်မယ်ကျွန်တော်တို့မှာခဲ့တဲ့ဆိုင်တွေဘက်က official warranty တော့ပေးကြတယ်ဒါပေမဲ့လည်း official ဝင်တဲ့ဖုန်းတွေလောက်တော့တိတ်ပြီးတော့စိတ်မချရအောင်နည်းနည်းလေး controversial ဖြစ်နိုင်တယ်ပေါ့နော်ပြီးတော့ဟိုနိုင်ငံပြန်ပို့ရမှာဒီနိုင်ငံပြန်ပို့ရမှာအဲ့လိုကိစ္စတွေလည်းအနေနဲ့များရှိနိုင်တယ်ပြောမယ်ဆိုတော့ဒါလည်းဖြစ်တော့ဖြစ်ခဲ့ပါပဲဒီဖုန်းကိုတွင်းခဲ့တဲ့နိုင်ငံကိုပြန်ပို့ပြီးတော့ပြင်ရတဲ့အခါကျတော့change ကြတာစောင့်ရတာအဲ့လိုမျိုးဖြစ်နိုင်တယ်တော်တော်များများပါဗျာဖုန်းနှလုံးသုံးလုံးရှိမှာမဟုတ်ဘူးဒီတလုံးပေးလိုက်ပြီဆိုတော့ဘာပေးဖုန်းသွားတော့မလဲအဲ့မှာပြဿနာရှိတယ်။နောက်တစ်ချက်က accessory တွေအရန်ဝယ်ရခက်တာ။ခက်တာမဟုတ်ဘူး။တချို့ဖုန်းတွေဆိုလို့ရှိရင် accessory ရရှိကိုမရှိတာ။ဖုန်းဆိုင်မဲ့ဖြစ်ဖြစ် accessory ဆိုင်မဲ့ဖြစ်ဖြစ်ဝင်ပြီးတော့เนาะ tempered glass တို့ cover တို့ဝယ်လိုက်လို့ရှိရင်ဆိုင်ကအရန်ဝင်တဲ့နေရာအဲ့ဒီ model လေးတော့မရှိဘူးကိုကြီးပြန်ပြောကြလိမ့်မယ်။တချို့ဆိုလို့ရှိရင်ကြားတော့မကြားဘူးလို့ခင်ဗျားကိုပြောကြည့်နေလိမ့်မယ်။နောက်တစ်ချက်က pre-order တင်ထားလိုက်လို့ရှိရင်အကြာကြီးဆောင်ရနိုင်တယ်။ကျွန်တော်ရဲ့နိုင်ငံအခုအခြေအနေအရလမ်းကြောင်းအရသွင်းရပြူကပြတော့ဟာလည်းခက်ခဲတယ်ဗျာဆိုတော့ pre order အချိန်နှစ်ထပ်နောက်ကျပြီးတော့မှကုလထေကိုရောက်လာတာမျိုးကြီးလည်းဖြစ်ကောင်းဖြစ်နိုင်တယ်။ကွက်ပြောက်ဖုန်းအများစုကတရုတ်ဖုန်းတွေ global version မဟုတ်တဲ့အခါကျတော့တရုတ်စာတွေ bloatware တွေအဲ့ဒါတွေပါမယ်အဲ့ဒါကိုတော်တော်လေးသီးခံနိုင်ရမယ်ပေါ့နော်။သီးမခံနိုင်ရင်တော့အဲ့ဒီ bloatware မြင်တာနဲ့ဖုန်းကိုသုံးရတာစိတ်မရှိဘူး။ကျွန်တော်လိုမျိုးဖုန်းတွေအများကြီးကို review လုပ် unboxing လုပ်နေတဲ့သူတွေတော့မှအခုချိန်ထိတရုတ်ဖုန်းတွေ unboxing လုပ်လို့ရှိရင်အဲ့ bloatware တွေကိုတော်တော်လေးအမြင်ကပ်နေရတော့မယ်။ပြီးတော့တရုတ်ဖုန်းတွေမှာအဖြစ်များတဲ့ပြဿနာနောက်တစ်ခုရှိသေးတယ်အဲ့ဒါကတရုတ်ဖုန်း Android ရဲ့ call မှာပေါ့နော်အဲ့ဒီ call မှာကိုက notification မဝင်တဲ့ပြဿနာ notification နောက်ကျတဲ့ပြဿနာတွေရှိတယ်အဲ့ဒီပြဿနာတွေက Xiaomi မှာပဲရှိတာမဟုတ်ဘူးလူတွေက PI တွင်းတယ်ဆိုလို့ရှိရင် Xiaomi တွေပဲတွင်းတာများလို့ဒါ order Xiaomi ပြဿနာလို့ထင်ကောင်းထင်နိုင်တယ်တကယ်တမ်းကမဟုတ်ဘူးနောက် Meizu မှာဆိုလည်းဖြစ်တယ်အဲ့ဒီပြဿနာဆိုလို့ရှိရင်ကတရုတ်ဖုန်းမှန်ရင်ကိုပြစ်တတ်တယ်ဗျာဖုန်းတစ်လုံးမှာ notification မဝင်တာနောက်ကျတာအရန်ကိုအနေနဲ့များတယ်ဖုန်းဆိုတာ notification machine ပြသိလားအဲ့ဒါမရတဲ့အခါကျတော့တုံးရတာတတော်အဆင်မပြေဘူးဆိုတော့ပြန်စဉ်းစားပါတော့ကိုကဈေးသက်သာသွားတယ်ကိုဈေးပေးရတာချင်းအတူတူဆိုလို့ရှိရင်ပိုကောင်းတဲ့ဖုန်းရတယ်ဆိုပေမဲ့အဲ့ဒီအဆင်မပြေမှုတွေကိုကိုကလက်ခံနိုင်မှာမလားအဲ့ဒါတတော်လေးစဉ်းစားဖို့တင့်တယ်မြန်မာနိုင်ငံကလူတော်များများအဲ့ဒါကိုမစဉ်းစားကြဘူးလို့ကျွန်တော်ထင်တယ်အဆင်ပြေမှာပါဆိုပြီးတော့ဝယ်လိုက်တယ်ပြီးတော့လုံးဝအဆင်မပြေလို့official တွေကဆိုရင်ဘာရှိမလဲဆိုပြီးတော့ group ထဲမှာတက်မင်းနေတဲ့သူတွေလည်းအများကြီးရှိတယ်ဆိုတော့အဲ့လိုမျိုးမဖြစ်ရင်တော့ပိုကောင်းတာပေါ့ဗျာနော်ဆိုတော့ခင်ဗျားတို့ရောကွက်ပြောက်ဖုန်းတွေကိုကင်ရဲ့ဘူးလားဒါမှမဟုတ်လက်ရှိကင်နေလားသုံးရတဲ့ experience ကဘယ်လိုရှိလဲဘယ်လိုအနေထားရှိလဲကွက်ပြောက်ဖုန်းကင်ပြီးတော့ပျောက်သွားတာပဲဖြစ်ဖြစ်ကွက်ပြောက်ဖုန်းကင်ပြီးတော့ factory error ဖြစ်တာပဲဖြစ်ဖြစ် user error ဖြစ်တာပဲဖြစ်ဖြစ်ခင်ဗျားတို့ဖြစ်တဲ့အခါမှာရောအခက်အခဲကြုံရတာဘာညာမျိုးရှိလားအဲ့လိုကြုံပြီးတော့တဲ့အခါမှာရောနောက်တစ်ခါဆိုရင်ရောကွက်ပြောက်ဖုန်းဝယ်ကင်အောင်မလားဒါမှမဟုတ်လို့ရှိရင် official ဖုန်းကိုပဲပတ်စံနေနေပို့အကုန်ခံပြီးတော့ဝယ်လိုက်မလားထုံးစံနိုင်မယ့်အောက်က comment တွေမှာဝင်ရောက်ဆွေးနွေးညွှန်ကြားလို့ရပါတယ်။ Okay. နောက်နေ့မှတွေ့ရပါဦး။